ဖန်နေရောပြိတတ်နေအားလုံးကစိတ်ဝင်စားနေပါပဲကျွန်တော်လည်းတချမ်းပါလုံးနေတယ်စမ်းတဲ့ရေစော့နေပါတယ်ရေစော့နေပါတယ်တူမလေးတွေတူလေးတွေနဲ့ရေစော့နေပါတယ်အဲရမှာပဲကိုနေမှာပဲတူလေးတူမလေးနဲ့တချမ်းရေစော့နေပါတယ်တဲ့အတားရေအေးချမ်းချင်းနဲ့အတူအားလုံးကျမ်းမအေးချမ်းကြပါစေ။တမလေးအတားရေကိုလည်းပြောစင်းစား။ဒီသားစုတိုင်းပြောရှင်နဲ့အတားရေကိုချမ်းပန်ပြီးတော့ပြောရှင်စိတ်လန်းဆန်းကြပါစေ။အမောတို့ကြောက်ကြပါစေ။ရောက်ဦးလာပါ။ကြောက်ကြောက်ကလေးရောပို့လာပါမယ်။အေးချမ်းကြပါစေအားလုံး။